တကေတမိကြောင့်မွေးမြေးစခန်းကိုမြမရေလုံငန်းမှ1988ခုနှစ်မေလတွင်စတင်အကောင့်ထည့်ဖော်ခဲ့တာဖြစ်ပြီး1994-95ခုနှစ်တွင်ငါးလုံငန်းဦးစီးဌာနနှင့်ပူးပေါင်းက1998ခုနှစ်နိုဝင်ဘာ6ရက်နေ့မှာအများပြည်သူလေလာကြည့်ရှုလေပန်းနိုင်ရန်အတွက်အပန်းဖြေစခန်းဖြစ်ကူးပြောင်းဖွင့်လှစ်ခဲ့တဲ့ဧက40ကျယ်ဝန်းသောမြန်မာနိုင်ငံရဲ့တခုတည်းသောမိကြောင့်မွေးမြေးစခန်းကြီးတစ်ခုပဲဖြစ်ပါတယ်မြမမိကြောင်များမျိုးဆက်မပြုံးတည်ရေးပြည်သူအများနဲ့နိုင်ငံသားခရီးသွားဧည့်သည်များဘဟုတုတရှာမိနိုင်ရေးမျိုးတုံးပြောက်ွယ်လူတာငတ်တရိတ်ဆန်များထိန်းသိမ်းခြင်းလုပ်ငန်းအားအများပြည်သူပူပေါင်းပါဝင်လာစေရေးចောင်းသားចောင်းသူများအတွေ့အကြုံဘဟုတုတရှာမိနိုင်စေရေးနဲ့တက္ကသိုလ်ចောင်းသားចောင်းသူများသူတေသနာပြုလုပ်နိုင်ရေးတို့အတွက်အရင်မှန်းပြီးဖွင့်လှစ်ထားတာဖြစ်ကြောင်းသိရပါတယ်တကယ်တမိကြောင်မွေးမြူရဲ့စခန်းမှာတော့ကဘာပေါ်ရင်ရှားပါစာပြုနေပြီဖြစ်တဲ့ရေငန်မိကြောင်ခိုကိုဒိုင်လက်ဖော်ရိုဆက်မြန်မာအခေါ်ငမိုးရိပ်မိကြောင်တမျိုးတွေကိုသာထိမ့်သိမ့်မွေးမြူထားရှိတာဖြစ်ပြီးတော့တပေအရွယ်မှ10ပေအထက်မိကြောင်ကောင်ရီစုစုပေါင်း946ကောင်ဝင်းကျင်အထိမွေးမြူထားတာဖြစ်ပါတယ်ငမိုးရိပ်မိကြောင်များဟာတတန်းအနေနဲ့နှစ်90မှ100အထိရှင်သန်နိုင်ပြီးတော့အထီးများဟာအမများထက်တိတိတတ်တာအွယ်အစားကြီးမှာပါတယ်။ပြမ်းများအပြင်အထီးများဟာ15ဘီခန့်ထိရှည်နိုင်ပြီးအမများဟာ10ဘီခန့်ရှည်လျားက10ဘီခန့်တွင်အရရောက်တယ်လို့သိရပါတယ်။မိเจ้าရဲ့ဥကောင်းဟာဆိုရင်ခန္ဓာကိုယ်အလျားရဲ့ခုနှစ်ပုံတစ်ပုံရှိပါတယ်။တဘာဝအပြင်နှစ်စဉ်ဖေဖော်ဝါရီလတွင်မိလိုက်ကြပြီးဧပြီလတွင်ဥများစတင်ဥတက်ကြပါတယ်။ငမိုးရိပ်မိเจ้าအမတကောင်လျင်ဥအလုံးရင်20မှ80အထိဥချလေးရှိပါတယ်။ဦးများဟာရပောင်း90အကြာတွင်အကောင်ပေါက်ပြီးတော့အကောင်ပေါက်လေးများဟာရှစ်လက်မှခန်းရှိပြီးတစ်နှစ်အကြာမှာတော့တပေခန်းအထိကြီးထွားလာကြပါတယ်ထူးခြားချက်ကတော့မိเจ้าဦးများဟာအပူချိန် 30.6 ဒီဂရီစင်တီဂရိတ်ပုံမှန်အပူချိန်နဲ့အထိအကောင်ပေါက်တတ်ပြီးအပူချိန်အနည်းငယ်အတက်အကျဖြစ်ပါကအမအကောင်ပေါက်တာဖြစ်ပါတယ်တပေခန့်ရှိတဲ့မိเจ้าတွေကိုနေ့စဉ်အစာကျွေးရတာဖြစ်ပြီးအရွယ်ရောက်မိเจ้าတွေကိုတော့တပတ်မှတစ်ရက်ထဲအစာကျွေးရတာဖြစ်ပါတယ်။မိเจ้าကသူတို့တဘာဝအတိုင်းမွေးကလေးကစော်ခြင်းပြေးခြင်းမရှိဘဲတနေရာထဲမှာပဲငြိမ်နေတတ်တာကြောင့်အစာချက်ဖို့အတော်လေးကြားတဲ့အတွက်အစာတိမ်မကျွေးရဘဲဗိုက်ပြည့်နေတဲ့အခါစားခြင်းမှစားကြပါတယ်။မိเจ้าမွေးမြူရေးစခန်းတွင်မိเจ้าကံကိုကံ1ကံ2ကံ3ဆိုပြီးခွဲထားပြီးတော့မိเจ้าတွေကိုအစစ်စစ်မွေးမြူစောင့်ရှောက်ထားပါတယ်။ကံအမှတ်1မှာတော့မွေးကာစားမိเจ้าပေါက်တွေနဲ့မိเจ้าငွေတွေကို၎င်းကံအမှတ်2ကိုတော့ယာယီပိတ်ထားပြီးတော့ကံအမှတ်3မှာတော့မိเจ้าဥလက်5ပေနဲ့6ပေကောင်တွေကိုထားရှိပြီးတဘာဝအရ9ပေဆိုမြူပွားတဲ့အရေရောက်ပြီးဖြစ်တာကြောင့်အကောင့်ကြီးတွေနဲ့အတူတူရောထားတာကိုတွေ့ရပါတယ်။တဘာဝကံဆိုတာကချောင်းရည်တွေတွင်းထားပြီးကံဖွဲထားတဲ့အပြင်မိเจ้าတွေတဘာဝအတိုင်းနေနိုင်အောင်အပင်တွေခြုံတွေကိုလည်းဒီတိုင်းမရှင်းမလင်းနဲ့ထားထားပေးပါတယ်ဒီတဘာဝကံမှာဝင်တန်းများဥသွားောက်တဲ့အခါမှာတော့အတော်လေးသတိထားသွားရပြီးလက်ထဲမှာလည်းဒုတ်တွေကိုစီကင်သွားရပါတယ်မိเจ้าတွေဟာဥမပေါက်မခြင်းရလို့တက်တာမှန်ပေမဲ့ဒီလူတွေကိုဆွဲဖို့ဆိုတာလက်ထဲမှာကင်ထားတဲ့ဒုတ်ရဲ့ပုံမှန်အစာကျွေးနေကြဖြစ်တဲ့လူတွေဖြစ်နေတာကြောင့်ဆွဆွရွရွကြီးလိုက်ဆွဲတာမျိုးမရှိပါဘူးမိเจ้าဥတွေကိုကောက်ရတာကမိမလာကျုံမလို့တဘာဝအတိုင်းဥပေးမပေါက်ပဲကောက်လို့ရတဲ့ဥတွေကိုတော့ဥပြန်ဖောက်ရတာဖြစ်ပါတယ်ဥပေါက်လာတဲ့အကောင်တွေကိုမှကံအမှတ်တစ်ထဲမှပြန်ပြီးဝင်မြူပါတယ်
Takita Mijang Gama, Mijang Nugu, Siba Pit Mimutas in Yumhobe, Mutin the Anine Mimutara Pibare Yamanang and Dreshiado, Mijang Music Leguregaro, Shing and Rendriado, a season Mijang Musa Pite, Mui Mijang Lucore, Crocodilus Porosap, Counto Mijang, Crocodilus Pelastrate, Matamure Guda Sare, Cavialis Gangadigas, Shizone Mijang. Crocodile CMS to web chipare. Yadi Udu Atene, Yang Lare Yadi Udu. When you do the Lare Lunemu Bons and Mazza. Kababo Machine and Mida, Crocodile's Porus Salo Corre, Mui Mida Miaha, Mutons at Unabi Pipime. Yaman and Gamaro, Kuaka, the power of Bowens and Bons and Adan, Sunny the Janet when you sunshot Miraza. Leshi Ate Maro, Mutome and Yegane, Tainting Gabu and Navy Lut Diavare Leshi Ate Maro, Takita Mizam Wimu is the Kango. Go be Sakuyoga Gusamuma, Gagwe Naya, Kita Betara Pipiro. Madami Ate Dreamaro, Tasayaga Tamatare. Jama Isha, Lana Yame Simia Sigamiane and Yi, and Yabi do Layo Lila Naya and Drap, Yale Pule Bima Pitelu Diavare. Mizang Wimu Gangu Kita Betare Gala Dwin, Mwini, Damamo, Tame de Kuku Dre, Asalaya Luan Ludumia and Nipi. Takita Mizang Gama, Dawin Shidumiata, Zotin Sayin Baby Dog, Laya Luan and Season Betare Lule Diabare. Winzi in it, Luzin Nayaze, Mani Ogali Kamene, Nangan Zadamia Dre, the Townsat, the Matara Tibare. The Bawa Bawinzi would Timia Ludumia Nine, Takita Mizang Wimu is the Kama. Mizang Lila Matana Mapitazao. Toyo tissue Lila Dinet near the Kube Pipa Asian.